မင်္ဂလာပါရှင် Listener Heaven Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်မင်္ဂလာရှိသောနေ့လေးတစ်နေ့ဖြစ်ပါစေနော်မိတ်ဆွေတို့ရေဒီကနေ့မှာတော့စာရေးဆရာပရန်ချန်းရေးသားပြီးစာရေးဆရာဦးမန်းတင်ဘာသာပြန်စုစည်းထားတဲ့မီလီယံနဲ့ရေးတီတာဆိုတဲ့ဝတ္ထုတွေကကြေးရွာတရားသူကြီးဆိုတဲ့အပိုင်လေးကိုဖတ်ပြပေးသွားမှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ကျမကတော့နန်းသိန်ကြီးဖြစ်ပါတယ်ဂျုံမန်ရှိတ်နဲ့အလကူ6တရီတို့ကမိတ်ဆွေရင်းချများဖြစ်ကြပါတယ်။သူတို့နှစ်ဦးကလေယာစိုက်ပျိုးရေးမှာအတူတကွာလုပ်ကံကြသည်ဒါမကငွေချေးတဲ့လုပ်ငန်းမှာလည်းဆက်တူလုပ်ကံကြပါတယ်။တဦးကိုတူအလွန်ယုံကြည်ကိုးစားကြတာပေါ့။ဂျုံမန်ကမကာကိုဟတ်ဖျားဘူးတွားတဲ့အခါသူ့ရဲ့အိမ်မှုကိစ္စအဝဝကိုအလကူကိုလွှဲအပ်ခဲ့တယ်။အလကူတခြားနေရာကိုတွားရောက်တဲ့အခါမှာလည်းသူ့ရဲ့အိမ်ကိုဂျုံမန်ကိုအထားခဲ့လေတယ်။သူတို့နှစ်ဦးဒီလောက်ရင်းနှီးနေခြင်းကဘာသာရေးအရာနီးစပ်ရင်းနှီးနေခြင်းမဟုတ်ပါဘူး။စင်စစ်အားဖြင့်နှစ်ဦးအတူတူစားခြင်းတောက်ခြင်းပြုကြသူများမဟုတ်ဘူး။အချင်းချင်းစိတ်သဘောထားချင်းတူညီလို့သာဒီလောက်ရင်းနှီးခင်မင်းနေကြခြင်းဖြစ်ပါတယ်။သူတို့နှစ်ဦးကငယ်စဉ်ကတည်းကချစ်ခင်ရင်းနှီးလာတဲ့တငယ်ချင်းများဖြစ်ကြတယ်။ဂျုံမန်ရဲ့ယိုသေးလေးစားအတဲဖခင်ဂျူမယီရီကသူတို့နှစ်ဦးကိုတင်ငန်းစာများတင်ကြားပို့ချလေရှိတယ်။အလကူကသူ့ရဲ့ဆရာသခင်ကိုဂယုရဆိုင်ဝီကြီးဝင့်ငယ်ပြုစုတယ်။ပကံခွက်ရောက်များကိုစေကြောပေးတယ်။စေအိုးကြီးကိုလည်းအမဲတစီဖြည့်တင်းပေးချတယ်။အလကူအဖို့စေတရှူကစာအုပ်ထဲကနိုင်ဝက်ကြက်မှတ်ပြီးရသမျှသောတင်ငန်းစာနဲ့အတူတူပဲဖြစ်တယ်။အလကူရဲ့ဖခင်ကအလွန်ရှေးဆန်းတဲ့အဖိုးကြီးဖြစ်တယ်။သူကပညာရရှိရေးအတွက်ဆရာရဲ့တင်ကြားပြတာချင်းများကိုခံယူခြင်းထက်ဆရာအားယိုသေးလေးစားစွာဝတ္တရားမပြတ်ပြုစုအပ်တယ်လို့ယုံကြည်သူဖြစ်ပါတယ်။ပညာကိုတင်ကြားလေ့ကျင့်ခြင်းဖြင့်မရရှိနိုင်။ဆရာသမားဖြစ်သူရဲ့မေတ္တာတရားထားမှုဖြစ်တာရရှိနိုင်တယ်လို့ဆိုလေရှိတယ်။ဒါကြောင့်ပညာရရှိအောင်ဆရာရဲ့မေတ္တာကိုခံယူရရှိရန်သာအရေးကြီးဆုံးဖြစ်တယ်လို့လည်းဆိုတယ်။အကယ်၍အလကူကဆရာသမားနဲ့နီးကပ်စွာနေရပြီးမေတ္တာကိုခံယူရပါလျက်နဲ့ပညာရည်ဟူသောအသေးအပွင့်ကိုမရရှိနိုင်ဘူးလို့ဆိုလင်မိမိသည်တပည့်တဦးအဖြစ်ပြုပွဲကိစ္စအဝဝကိုပြုလုပ်ဆောင်ရွက်ခဲ့ပါ၏တပည့်ဤတာဝန်ဝတ္တရားများကိုမပြတ်ကွက်ခဲ့ပါတို့ပါလျက်ပညာမရရှိသည်မှာမိမိကံအကြောင်းတရားဟုပင်စိတ်ကိုဖြည့်ရပေတော့မည်ပညာပါရမီမရှိလင်အဘယ်မှာလဲပညာရရှိနိုင်မှာအံ့နီအလကူဤဖခင်သည်ရှေးလူကြီးပြီးပြီးဤသို့ယူဆထားသည်သို့တော်လဲဂျူမီယဒီကိုရိုင်းကမူဆရာသမားရဲ့မေတ္တာရေးစင်ပတ်ဖြန်းခြင်းခံရမှပညာရှိနိုင်တယ်လို့မယုံကြည်ပါသူကသူ့ရဲ့ကံဆောင်နေကြဒုတ်ကြီးကိုသာယုံကြည်ပါတယ်အာကိုအာထာပြုတယ်ထိုဒုတ်ကြီးကြောင့်ပင်လဲသူ့သားတော်မောင်ဂျုံမန်ကိုလဲရွာနီးချုပ်ဆက်မှလူအပေါင်းကယိုသေးကန်းရှမ်းကြတယ်ကြောက်ရွံ့ရတယ်သူရေးဆွဲလာတဲ့စာချုပ်စာတမ်းများကိုရုံးမှဆရေးကြီးပင်လင်အပြစ်မပြောဝင်ပါစာပို့လူလင်ရဲသားထိုဒေသမှရုံးလူလင်များတို့ကသူ့ရဲ့ချစ်ခင်မှုကိုရယူလိုကြကုန်တယ်အလကူကဥစ္စာဒနာကျွဲဝမှုကြောင့်အများစုဤချစ်ခင်လေးစားမှုကိုခံရတယ်လို့ဆိုရင်ဂျုံမန်အဖို့အများဤယိုသေးကိုင်းဆိုင်မှုကိုခံရခြင်းကသူ့ရဲ့ထူးခြားသောပညာဉာဏ်ကြောင့်ဟုဆိုရပါမည်ဂျုံမန်တွင်အိုမင်းနေပြီဖြစ်သောအတော်ကြီးတစ်ယောက်ရှိတယ်ထိုတော်ကြီးမှာပစ္စည်းဥစ္စာအနှင်းငယ်ရှိတယ်။ကျွေမျိုးရင်းချာဆိုပြီးမရှိ။ဂျုံမန်ကအတော်ကြီးအားဂရီအမျိုးမျိုးပေးပြီးပစ္စည်းဥစ္စာများကိုမိမိကိုလွှဲပြောင်းပေးရန်ချောမော့ပြောဆိုလေတယ်။အတော်ကြီးပိုင်ပစ္စည်းများကိုစားကြုပ်စားတမ်းနဲ့မလွှဲပြောင်းရသေးမီအချိန်မှာအတော်ကြီးအားအထူးပင်ရိုသေလေးစားစွာဆက်ဆံလေတယ်။ရာသာမျိုးစုံတို့ဖြစ်ပြီးသောစားကောင်းတောက်ဖွဲ့များကိုကျွေးမွေးတယ်။တံပပူတင်အဆရှိတဲ့အစားစားများမှာအရှံပယ်ဖြစ်နေလေတယ်ပစ္စည်းဥစ္စာများဂျုံမန်အားလွှဲပြောင်းပေးသည့်စားချုပ်ကိုချုပ်ဆိုပြီးရုံးတစ်စိတ်ခတ်နှိမ့်လိုက်သည့်နှစ်တစ်ပြိုင်နက်ရိုတီကိုင်းဆိုင်မှုဟူသည်မကပျောက်ကွယ်သွားကုန်တယ်ဂျုံမန်ရဲ့ဇနီးဖြစ်သူကရီမန်ကအတော်ကြီးအားအစားအစာကျွေးမွေးတိုင်းမခံသာအောင်ရေရွတ်ပြောဆိုနေတတ်လေတယ်ဂျုံမန်ရဲ့အမူအရာမှာလည်းတနေ့တခြားမာကျောလာပါတယ်ဒီဘွားကြီးဘလောက်ကြာအောင်များအသက်ရှင်နေအောင်မသိပါဘူး
ဘာမှစိုက်ပျိုးလို့မရတဲ့မြေကွက်ကလေးမဖြစ်စလောက်နဲ့ဒို့ကိုများဝယ်ယူထားတဲ့ကြုံအောက်မေ့နေသလားမပြောတတ်ပါဘူးပဲကိုထောပတ်နဲ့ကြုံမပေးရင်ပေါင်မုတ်ကိုမစားနိုင်ဘူးတဲ့သူ့ကိုပြုစုကြွေးမှုရလို့ကုံနဲ့ငွေနဲ့သာဆိုရင်ခုလောက်ဆိုကျုပ်တို့တရွာလုံးတော့ဝယ်နိုင်ပါရဲ့စိုးတဲ့စကားများကိုအတော်ကြီးကနေ့စဉ်နေ့တိုင်းလိုလိုကြားနေရလေတယ်အတော်ကြီးကရက်ပေါင်းတော်ကြအောင်တီးခန်းနားထောင်နေခဲ့ပြီးမှမခံနိုင်သည့်အဆုံးဂျုံမန်အားတိုင်ကြားခဲ့လေတယ်ဂျုံမန်ကသူ့ဇနီးသည်စီစဉ်ဆောင်ရွက်နေတဲ့အိမ်တွင်းရေးများတွင်ဝင်ရောက်ဆွတ်ဖက်ရန်မသင့်ဟုယူဆထားရှာတယ်ထိုနည်းအတိုင်းပဲ3-4ရက်မြစိတ်မချမ်းမြေပွဲရာရေရွပြောဆိုမှုများနဲ့ရင်ဆိုင်နေရရှာတယ်နောက်ဆုံးမှာတော့အတော်ဖြစ်သူကတူတော်မောင်အားတားရဲ့အမေတော့ဒီလိုနေလို့မဖြစ်တော့ဘူးမင်းငွေနဲ့နဲ့ပေးပါလားကွယ်အမေကို့ဘာသာကိုအိုးခွဲချက်စားပါမယ်ဆိုပြီးပြောလေတယ်ငွေဆိုတာဒီသစ်ပင်တွေကခိုးယူလို့များရတယ်ထင်သလားဆိုပြီးဂုံမန်ကမခံလေးစားပြန်မေးလိုက်တယ်ငါအတွက်လဲစားဖို့တောက်ဖို့လိုတယ်မဟုတ်လားကွယ်ဆိုပြီးအတော်ကြီးကဆိုတယ်ခမည်းကြီးဒီလောက်အသက်ရှင်နေလိမ့်မယ်လို့ကြုတ်မအောင်မိခဲ့ဘူးဆိုပြီးခက်တံစွာပြောလိုက်လေတယ်အတော်ကြီးကစိတ်ဆိုးသွားတယ်ဒီကိစ္စနဲ့ပတ်သက်ပြီးကြေးရွာတရားရုံးသို့တိုင်ကြားမယ်ဆိုပြီးချင်းချောက်လိုက်တယ်ဂျုံမန်ကသဘောကျသွားတာပေါ့သူထောင်ထားတဲ့ထောင်ကျောက်စီကိုတွားနေသောတမင်ငယ်ကိုကြည့်ပြီးဝမ်းမြောက်နေတဲ့မုတ်ဆိုးကဲသို့ရွှင်ပြုံးနေလေတယ်ကောင်းတယ်ကြေးရွာတရားရုံးကိုတိုင်ပေါ်မြန်မြန်တိုင်မှာကျုပ်လည်းတရားရုံးရဲ့အဆုံးဖြတ်ကိုလိုချင်နေတာပဲနေတိုင်းနေတိုင်းတွတ်တွတ်လုပ်နေရနားညီလာပါပြီဆိုပြီးဂျုံမန်ကပြောလေတယ်ဂျုံမန်ကကြေးရွာတရားရုံးမှာမိမိအနိုင်ရရှိမည်လို့တတ်ထစ်ချယုံကြည်ထားပြီးဖြစ်ပါတယ်ဒီကြေးရွာတဝိုက်မှာတနီးမဟုတ်တနီးမိမိဤကျေးဇူးမကင်းသူကြီးဖြစ်ပါတယ်သူ့ကိုအတိုက်အခံပြုဝင်သူဘသူရှိအန်နီဘသူကမိမိအားရန်သူဖြစ်အောင်ပြောဆိုဝင်အန်နီကောင်းငယ်မှနတ်များကကြေးရွာတရားရုံးတွင်ပါဝင်ဆောင်ရွက်ရန်တက်ဆင်းလာကြလိမ့်မည်မဟုတ်ပါရက်ပေါင်းတော်ကြအောင်အတော်ကြီးကဒုတိယချောင်းကိုထောက်ခါထောက်ခါတရွာမှတရွာသို့ကူးလူသွားလျက်ရှိတယ်အဖွားအိုရဲ့ကိုခန္ဓာကလေးကိုင်းကဲ့သို့ကွင်းညွတ်နေပါပြီသူ့အဖိုးခြေတလန်းလှမ်းမှုပင်မလွယ်ကူပါဒါပေမဲ့လည်းမသွားရင်မဖြစ်သဖြင့်သွားလာနေရရှာတယ်သူ့အဖိုးကြေးရွာတရားရုံးရဲ့အဆုံးအဖြတ်ကိုရရှိမှဖြစ်ပါမယ်အဖွားအိုကမျက်ရည်ကျကတိုင်တန်းတင်သောတိတ်ခါတမာတိနှင့်ပြေဆုံးသူဟူ၍မရှိတကဲ့သို့ဖြစ်နေပါတယ်။တချို့ကစကလုံးလှလှသုံးပြီးအဖွားအိုကိုဖယ်ရှင်းပစ်ကြတယ်။အချို့ကလည်းမကြားတကြားအတင်းပြောပြီးကြံရိတ်ခဲ့ကြတယ်။ဒီဘွားကြီးကတင်းညိုင်နဲ့ခြေတစ်ဖက်ရောက်နေပြီ။တရက်နှစ်ရက်နေတေးရတော့မယ်ဟာလောဘကြီးနေတော့မယ်။ဘာလို့လို့လဲအေးအေးစားပြီးမသေးခင်အေးအေးနေတာမဟုတ်ဘူး။ဟိုကတနာလို့ကြွေးထားတာလေကျေးဇူးတင်ပါအောင်ဒီလေတွေမြေတွေကိုဘာဖြစ်လို့များလိုချင်နေရတာလဲဆိုပြီးပြောကြကုန်တယ်တချို့ကြတော့လေအဖွားအိုကိုကြည့်ပြီးပြက်လုံးထုတ်ကရေသွေးကြကုန်တယ်ခါကိုင်းညွတ်ပြီးသွားတွေမရှိလို့ဟောင်းလောက်ပေါက်ဖြစ်နေတဲ့ပါဇက်ဖြူဖွေးသောသဘင်တို့နဲ့ပြီးတော့အဖွားအိုကပစ္စည်းအုပ်စားနဲ့ပတ်သက်ပြီးတရားဆိုင်ရမည်ဟုသိရသောအခါရေရွှင်ပွဲလိုဖြစ်နေကြတယ်အဖွားအိုပြောသည်များကိုဂယုနာထားတီးခံနားထောင်ပြီးအားပေးစကားပြောကြသူအနှဲငယ်မျှပဲရှိလေတယ်ဒုတ်တချောင်းနဲ့ထောက်ကားထောက်ကားလှဲ့ပတ်သွားလာခဲ့တဲ့အဖွားအိုကနောက်ဆုံးမှအလကူထံသို့ရောက်လာခဲ့ပါတယ်သူကဒုတ်ချောင်းကိုပြစ်ချပြီးခိတ္တအမောဖြေးပြီးနောက်တားရဲ့ကြေးရွာတရားရုံးကိုခဏဖြစ်ဖြစ်လာပါဦးကွယ်ဟုတောင်းပန်ရှာတယ်ကျွန်တော်ကမှဘာဖြစ်လို့ခေါ်ရသလဲအတော်ရဲ့ရွာထဲကလာမဲ့လူတွေအများကြီးပဲဟာဆိုပြီးအလကူကပြန်ပြောတယ်ငါကတော့ငါဒုက္ခကိုရွာထဲကလူတွေကိုပြောပြခဲ့ပြီးပြီလာတာမလာတာကတော့သူတို့တဘောပါပဲလာစေချင်ရင်တော့လာခဲ့မယ်လေဒါပေမဲ့ကျွန်တော်ဘာစကားမှမပြောဘူးနော်ဘာဖြစ်လို့လဲတားရဲ့ဒါတော့ကျွန်တော်အပြေမပေးနိုင်ဘူးကျွန်တော်တဘောပဲဆိုတော့ဂျုံမန်ဟာကျွန်တော်မိတ်ဆွေသူနဲ့ရံမဖြစ်ခြင်းမဟုတ်။တားဟာရံပြည့်ရမှာကြောက်ပြီးမန်ကန်တဲ့ဇကားကိုမပြောရဲဘူးလား။လူတဦးရဲ့အတွင်းတံတန်းမှာအိမ်မောကြလျက်ရှိတဲ့တစ္ဆာတရားနဲ့တမာရီစိတ်ကဒီလိုလှုံ့နှိုးခံလိုက်ရတဲ့အခါတမဟုတ်ချင်းမျက်လုံးပွင့်ကနိုးကြလာပါတယ်။
Dilo no jala ne emya, a man te yaga, a long zongo, luan chong talai bari. A laguga, a pa oye megongo, mido mya, pie jaje mabu robi. Dabi mele, tu pio toare sagamyago, nare re pedin taka, jen yi lide. Jen pia ma chopi, mangane sagago, mabio ye vula. Dene donya nigema, ji yu at yayo puezi sompia yandre. เตเป็นเตเป็นออกมาซูเวยောက်ရှိလာကြလေတယ်ဂျုံမန်ကစောစောကပဲကောစောကြီးတစ်ချက်ကိုခင်းထားလေတယ်ကွန်စင်များကိုလည်းတဲခင်းထားတယ်သူကိုယ်တိုင်ကလည်းခက်လန်းလန်းမှာအလကူနဲ့အတူထိုင်လျက်ရှိတယ်သူကရောက်လာသမျှတော့ပုတ်ကူများကိုဦးကောင်းညွှတ်ပြီးပြုံးရွှင်နဲ့မျက်နှာနဲ့ခရီးဥကြုပြုတ်လျက်ရှိတယ်နေဝင်ပြီးကျင်းငတ်များတေပင်မော်ရင်စူညံစွာဆူဝေးရောက်ရှိတဲ့အချိန်မှာဂျေးရွာတရားရုံးကလည်း မိမိရဲ့လုပ်ငန်းကိုစတင်ဆောင်ရွက်လေတယ်။ကော်ရောကြီးတစ်ချက်လုံးထိုင်နေသူတွေနဲ့ပြည့်နေလေတယ်။ဒါပေမဲ့လည်းလာရောက်နားထောင်သူများသာများပါတယ်။ဖိတ်ကြားပြီးရောက်ရှိလာသူများတွင်ဂျုံမန်ပေါ်အာဃာတထားရှိ၍ကလေးသားခြေလူစိတ်ဖြင့်လာရောက်သူများသာများပါသည်။တောင်တနေရာမှာမီးဖို့တစ်ခုမှအခိုးများဥထလျက်ရှိတယ်။တနေရာတွင်ဆေးအိုးကြီးကိုတစုံတယောက်သောသူကအစင်မပြတ် မီးထဲလျက်ရှိတယ်။မီးကိုများဖုံးလွှဲလျက်ရှိရာနောက်ချေးချောက်ထင်းမှထွက်သောမီးကိုလောဆေးရှူကြရာမှထွက်သောမီးကိုလောဘဲကမီးကိုကပိုး၍များသည်ဟုပင်မပြောတတ်အောင်ဖြစ်နေလေတယ်။ကလေးများကလည်းအနီးနားမှပြေးလွှာဆော့ကစားနေကြတယ်။ဂျွာတဲရှိခွေးများကလည်းဤသို့စူဝေးနေကြခြင်းကိုပွဲတော်ကြီးလို့ထင်ကြသလားမသိ။စာရန်တောက်ရန်အုံနှင့်ချီ၍လာရောက်ကြကုန်တယ်။ ကျေးရွာလူကြီးများကမိမိတို့နေရာအသေးသေးမှာထိုင်မိကြတဲ့အခါအဖွားအူကသူ့ရဲ့အမှုကိစ္စကိုတင်ပြလေတယ်။ကျေးရွာလူကြီးများတင်ပြပါရစေ။လွန်ခဲ့တဲ့၃နှစ်လောက်ကအမေကြီးရဲ့အုပ်စားပစ္စည်းများကိုတူဖြစ်သူဂျုံမန်အားလွှဲပြောင်းပေးခဲ့ပါတယ်။အားလုံးသိပြီးဖြစ်ပါလိမ့်မယ်။ဒီလိုလွှဲပြောင်းပေးတဲ့အတွက်ဂျုံမန်ကအမေကြီးကိုအသက်ရှင်နေသမျှကာလပတ်လုံး စားဝတ်နေရေးကိုတာဝန်ယူခဲ့ပါတယ်။အဲ့ဒီဂရိအတိုင်းအမေကြီးလည်းသူနဲ့အတူဒီခံပြီးတစ်နှစ်လောက်နေခဲ့ပါတယ်။ဒါပေမဲ့အခုတော့နေစဉ်နေတိုင်းစူးစူးပူပူနဲ့စောင်းမြောင်းပြောဆိုနေတာကိုကြားနေရတဲ့အတွက်ဆက်ပြီးအတူနေလို့မဖြစ်တော့ပါဘူး။အစားအစာလဲကောင်းကောင်းမကြွေးအဝတ်အစားလဲမပေးတော့ပါဘူး။အမေကြီးဟာခိုကိုရမယ်မုံဆိုးမှာပါ။ မျိုးကတရားရုံးကိုသွားပြီးတော့လေတရားရင်မဆိုင်နိုင်ပါဘူး။အမေကြီးရဲ့စိတ်မချမ်းမြေပွဲကောင်းတဲ့အဖြစ်အပျက်တွေကိုဒီနေရာကလွဲပြီးဘယ်ကိုမှသွားပြီးပြောပြမနေနိုင်ပါဘူး။ဒီဒုက္ခဆင်းရဲကလွတ်မြောက်ရေးအတွက်ထွက်ရက်လန်းကိုပြပေးကြပါ။ဒီလန်းတိုင်းအမေကြီးရှောက်သွားကြပါတယ်။အမေကြီးမှာအပြစ်ရှိရင်အပြစ်ပေးပါ။ခံယူပါမယ်။ဂျုံမန်ရဲ့အမားကိုတွေ့ရင်လဲကံမကောင်းအကြောင်းမလာတဲ့ စင်ရဲသူမှအဖွားကြီးကိုဘာကြောင့်နှိပ်စက်ချင်ပါတယ်လို့မေးကြသမ်းမှာအမေကြီးကတော့ကျေးရွာလူကြီးတွေရဲ့ဆုံးဖြတ်ချက်ကိုခံယူဖို့အသင့်ပါပဲဆိုပြီးပြောဆိုတင်ပြပါတယ်။မိမိကိုပေးရန်ရှိတဲ့လေကာများမပေးသည့်တေးစားလေသမားတူကဂုံမန်ကအကာအကွယ်ပေးထားသဖြင့်မကြေမနက်ဖြစ်နေသူရန်တန်ကဂျုံမန်ဘသူ့ကိုခေါင်းဆောင်တရားသူကြီးဖြစ်ရွေးကောက်လိုသလဲဒီအမှုကိုမဆုံးဖြတ်မီဒီကိစ္စကိုပြီးအောင်လုပ်
သူကြီးတဦးရွေးကောက်ပြီးရင်တော့သူဆုံးဖြတ်တာကိုနှစ်ဦးစလုံးကလက်ခံရမှာပဲဆိုပြီးပြောလိုက်တယ်။ရောက်ရှိနေကြတဲ့ကျေးရွာလူကြီးများထဲမှာဂျုံမန်နဲ့အကြောင်းတစ်ခုမဟုတ်တစ်ခုပြဿနာရှိခဲ့ဘူးတဲ့သူတွေဖြစ်နေတာကိုတွေ့ရလိမ့်တယ်။ကျေးရွာခေါင်းဆောင်တရားသူကြီးရဲ့အဆုံးဖြတ်ဟာအလားရှင်မြတ်ရဲ့အမိန့်နဲ့အတူတူပါပဲ။အတော်ရွေးချင်တဲ့လူကိုရွေးပါစေ။ကျွန်တော်ကန့်ကွက်ဖို့မရှိပါဘူး။ဆိုပြီးဂျုံမန်ကပြောလိုက်တယ်။မင်းမရွေးနိုင်ဘူးလား။မင်းဘသူကိုရွေးချင်တယ်ဆိုတာလဲငါသိချင်သေးတာပေါ့။ဆိုပြီးအတော်ကြီးကအော်လိုက်လိမ့်တယ်။ဒီကိစ္စမှာကျုပ်ဘာမှမပြောချင်ပါဘူး။အတော်ဆတဲ့ကိစ္စပဲ။အတော်ပဲရွေးချင်တဲ့လူရွေးပေါ့ဆိုပြီးဂျုံမန်ကဒေါသတန်နဲ့ပြောလိုက်လေတယ်ဂျုံမန်ရဲ့စကားမှာတယောတန်ရောနှောနေသည်ကိုအတော်ကြီးသိလိုက်ပါတယ်တားရဲ့ဖယားသခင်ကိုရိုသေလေးစားပါအောင်တမာတိတရားသူကြီးဆိုတာမြည်သူမိတ်ဆွေမြည်သူရန်သူရဲလို့မရှိပါဘူးအခုမင်းဘာတွေလျှောက်ပြောနေရလဲ
မင်းဘသူကိုမှယုံကြည်မရှိတော့ဘူးဆိုရင်နေပါစီတော့ကဲအလကူကိုခေါင်းဆောင်တရားသူကြီးအဖြစ်ငါရွေးရင်မင်းသဘောတူမလားကဲကောင်းပြီငါအလကူကိုခေါင်းဆောင်တရားသူကြီးအဖြစ်ရွေးတယ်ဆိုပြီးအတော်ကြီးကပြောလိုက်တယ်ဂျုံမန်ကအလွန်ဝမ်းသာသွားပေမဲ့လည်းသူ့ရဲ့အတွင်းစိတ်ကိုဖုံးဖိထားလိုက်တယ်အလကူကိုထားကျင်ထားပေါ့ကျုပ်အဖို့တော့အလကူဖြစ်ဖြစ်ရန်တန်ဖြစ်ဖြစ်ဘသူကိုရွေးရွေးမထူးပါဘူးအလကူကဒီကိစ္စမှာမပါဝင်လို့ကြီးဒါကြောင့်တနည်းနည်းဖြင့်ရှောင်ထွက်ရန်စူးစမ်းလေတယ်အတော်ကြီးကျွန်တော်နဲ့ဂျုံမန်ဟာအလွန်ရင်းနှီးတဲ့မိတ်ဆွေဆိုတာသိတယ်နော်ဆိုပြီးပြောလိုက်လေတယ်ဒါမိတ်ဆွေအတွက်မိမိရဲ့တိတ်ခါတမာရီကိုဘသူကိုမှရောင်းမစားနိုင်ဘူးဆိုတာအတော်သိပါတယ်တမာရီတရားသူကြီးခေါင်းဆောင်ရဲ့အသေးနှလုံးထဲမှာဘုရားသခင်ကိန်းဝင်နေပါတယ်တရားသူကြီးပြောဆိုသမျှတော့စကားတို့ကဖယားသခင်ကိုတော်တိုင်ကပြောဆိုမိန့်ကြားနေတဲ့စကားတွေဖြစ်ပါတယ်။ဆိုပြီးအတော်ကြီးကတီကြီးငိမ့်သက်သောအတန်နဲ့ပြောကြားလေတယ်။အလကူကတမာရီတရားသူကြီးအဖွဲတွင်ခေါင်းဆောင်တရားသူကြီးဖြစ်ရွေးကောက်တင်မြောက်ခြင်းခံရလေတယ်။ရန်တန်နဲ့တကွဂျုံမန်ရဲ့အတိုက်အခံပတ်များကအဖွားကြီးအားအားရပါးရချိန်ဆနေကြလေတယ်။အလကူကဒီလိုစတင်ပြောကြလေတယ်။ဂျုံမန်မင်းနဲ့ငါဟာမိတ်ဆွေဟောင်းတွေဖြစ်ပါတယ်ငါမှာအကူအညီလိုတဲ့အခါတိုင်းမင်းဟာအကူအညီပေးခဲ့တာပဲငါလည်းတအားသမျှမင်းကိုအကူအညီလောက်ကင်ပေးခဲ့တာပဲဒါပေမဲ့အခုအချိန်ခါမှာတော့မင်းနဲ့မင်းအတော်ကြီးဟာငါအဖို့ဘသူကရင်းနေဘသူကစိတ်နေလို့မရှိတော့ဘူးနှစ်ဦးစလုံးအတူတူပါပဲမင်းလည်းမင်းတင်ပြစရာရှိတာတွေကိုငါတို့အဖွဲ့ရှိမယ်တင်ပြလေတော့ဂျုံမန်ကသူအနိုင်ရရှိတော့မယ်လို့စိတ်ချယုံကြည်ထားလိုက်လေတယ်အလကူဒီလိုပြောဆိုနေခြင်းများကပရိရဲ့တုံးနေခြင်းဖြစ်တယ်လို့ယူဆထားတယ်ဒါကြောင့်အမှုကိစ္စအတွက်တွေးတောပူပန်ခြင်းမရှိဘဲစိတ်အေးလက်အေးတင်ပြပြောဆိုလေတယ်ကြီးရလူကြီးမများခမသုံးနှစ်လောက်တုန်းကအတော်ဟာသူ့ပိုင်းပစ္စည်းများကိုကျွန်တော်ကိုလွှဲပြောင်းပေးအပ်ပါတယ်ဒီလိုလွှဲပြောင်းပေးတဲ့အတွက်အတော်တသက်ကျွန်တော်ကစာဝတ်နေရေးကိုတာဝန်ယူရပါတယ်ကျွန်တော်ဟာအတော့ကိုဘယ်တုန်းကမှမယိုမသိမပြုတ်လို့ဘူးဆိုတာဖယားသခင်သိပါတယ်ကျွန်တော်ဟာအတော့ကိုမိခင်လိုအောက်မေ့ပြီးဝတ္တရားရှိတဲ့အတိုင်းပြုစုစောင့်ရှောက်ခဲ့ပါတယ်ဒါပေမဲ့အမျိုးသမီးအချင်းချင်းတော့သဘောချင်းမတိုက်ဆိုင်တာလေးတွေရှိကျင်လဲရှိမပေါ့ဗျာအဲ့ဒါကိုကျွန်တော်ဘယ်လိုလုပ်ရမလဲအခုတော့အတော်ကကျွန်တော်စီကလာစဉ်ထောက်ပံ့ကြည့်လိုချင်တဲ့ဗျကျွန်တော်ကိုလွှဲအပ်ပေးတဲ့အတော့ရဲ့ပစ္စည်းတန်ဖိုးကဘလောက်ရှိတယ်ဆိုတာလူကြီးမင်းများအသိပါပဲသူပေးတဲ့လေတဲကလာစဉ်ပေးနိုင်လောက်အောင်များများဆဆမထွက်ပါဘူးပြီးတော့လေသူ့ပစ္စည်းတွေစားရုပ်စားတန်းနဲ့လွှဲပေးစဉ်အခါကလည်းလာစဉ်ထောက်ပံ့ကြီးပေးပါမယ်လို့စားရုပ်ထဲမှာဖော်ပြမထားပါဘူးအဲ့ဒီလိုသာလာစဉ်ကြီးပေးနေရမယ်ဆိုရင်သူ့ပစ္စည်းကိုလည်းဒုက္ခခံပြီးလက်ခံမယူပါဘူးကျွန်တော်ပြောစရာကတော့ဒီလောက်ပါပဲကျန်တာကတော့လူကြီးများစဉ်းစားဖို့ပါပဲလူကြီးများမှန်တယ်ထင်တာကိုဆုံးဖြတ်ကြတာပေါ့အလကူကတရားရုံးကိုမကြခဏရောက်ဖူးသူလည်းဖြစ်တယ်သူကဥပဒေရေးရာနဲ့ပတ်သက်ပြီးဘ ഹു တုတ္တကျွဲဝနေသူဖြစ်တယ်သူကဂျုံမန်ကိုမေးမြန်းစရာရှိတာများကိုစတင်မေးမြန်းလေတော့တယ်မေကွန်နိုင်ကဂျုံမန်ဤအသေးနှလုံးပေါ်ကိုတူနှစ်နှက်တလို့အရှိန်ပြင်းစွာကြောက်ရောက်လေတယ်ရန်တန်ကပြန်လည်မေကွန်များကိုအညို့ခံရသူကဲ့သို့စိတ်ဝင်စွာစွာနားထောင်နေကြတယ်။ဂျုံမန်ကအလကူမြည်သို့ဖြစ်သွားပါသည်နီးလို့အံ့ဩတွေးတောနေလေတယ်။မိနစ်အနည်းငယ်ကပင်သူသည်မိမိနှင့်ယင်းသည်ဖော်ရည်စွာစကားဆိုနေသေးတယ်။ယခုမူလုံလုံကြီးပြောင်းလဲသွားလိမ့်ပြီတကား။သူသည်မိမိအားပျက်စီးဆုံးရှုံးအောင်လှုပ်ဆောင်တော့မည်ထင်၏။ယင်းယင်းနီနီပေါင်းတင်ဆက်ဆံခဲ့ခြင်းတို့ကအကျိုးမဲ့ဖြစ်တော်မည်လား။ဂျုံမန်ကဒီလိုတွေးတောနေစဉ်အလကူကစီရင်ချက်ကိုချမှတ်လိုက်တယ်။ဂျုံမန်ကြေးရွာတရားလူကြီးများကဒီကိစ္စကိုစဉ်းစားပြီးကြပါပြီ။လူကြီးအလုံးကအတော်ကြီးဟာလစဉ်ထောက်ပံ့ကြီးရရှိတဲ့နယ်လို့ယူဆကြပါတယ်။ကျွန်ုပ်တို့သဘောထားကိုပြောရရင်အတော်ကလွှဲပြောင်းပေးအပ်ထားတဲ့ပစ္စည်းများမှအတော်ကြီးအားလစဉ်ထောက်ပံ့ကြီးပေးနိုင်တော့တဲ့အမြန်အစွန်းများထွက်ရှိနေပါတယ်။အဲ့ဒါကျွန်ုပ်တို့ရဲ့အဆုံးဖြတ်ပါပဲ
တကယ်လို့ဂျုံမန်ကအတော်ကြီးကိုလာစဉ်ထောက်ပံ့ရေးပေးဖို့သဘောမတူဘူးဆိုရင်အတော်ကြီးကဂျုံမန်ကိုအုပ်စာပစ္စည်းများလွှဲပြောင်းပေးတဲ့စာချုပ်စာတမ်းဟာလည်းပြက်ပြဲတယ်လို့ယူဆရန်ဖြစ်ပါတယ်။ဂျုံမန်ကစီရင်ချက်ကိုကြားရတဲ့အခါတတိလိဟင်းတကဲ့သို့ဖြစ်သွားလေတယ်။မိတ်ဆွေကရန်သူကဲ့သို့ပြုတ်မှုပြီးနောက်ကျောကိုဓာတ်နဲ့ထိုးလေပြီလား။အကျွင့်မဲ့ယုံကြည်ကိုးစားကဲ့သို့တဦးကတကယ်အကူအညီလိုအပ်တဲ့အချိန်မှာတစ္ဆာဖောက်လေပြီလားမိတ်ဆွေတင်ကဟာတို့ဤတစ္ဆာရှိမှုမရှိမှုများကိုယခုလိုအချိန်မျိုးမှာပေါ်လင်းစွာသိရှိလာရသည်တကားကလေးယောက်ခင်မှာမိတ်ဆွေဆိုသည်မှာဒီလိုကြီးပင်လားလူအများကမကောင်းမှုရှောင်ကျဉ်၍တစ္ဆာတရားရှိကြပါမူအဘယ်မှာလဲဤကဲ့သို့မြေယာမှုကင်းတွေရှုပ်ထွေးနေမည်နီလူအများဤအာကုသူတရားတွေကြောင့်သာဒီလိုဝမ်းယောဂါတွေပလိယောဂါတွေသူပြောနေခြင်းဖြစ်ပေမည်ဂျုံမန်ကဤသို့လင်သူ့အမြင်နဲ့သူတွေးတောငေးမောနေမိလေသည်ဒါပေမဲ့လည်းရန်ဒန်နဲ့တကွကြေးရွာလူကြီးများကအလကူတရားသဖြင့်လွတ်လပ်စွာစီရင်ချက်ချမှတ်တာကိုချီးကျူးပြောဆိုနေကြလေတယ်ကြေးရွာတရားရုံးဆိုတာဒီလိုမှပေါရေနဲ့နွားတို့ကိုတော့ခွဲခြားပြစ်နိုင်တယ်မိတ်ဆွေဟာမိတ်ဆွေပဲဒါပေမဲ့တာဝန်နဲ့ဝတ်တရားကိုဦးစားပေးရမယ်အခုလိုမှန်ကန်တဲ့တရားစီရင်မှုတွေကြောင့်ဒီကဘာမြေကြီးဟာတည်တံ့ခိုင်မြဲနေတာပေါ့ဒီလိုသာမဟုတ်ရင်ကဘာကြီးတစ်ခုလုံးဆုံးဆုံးမြုပ်သွားတာကြားလာပြီဒီလိုစီရင်ချက်ကြောင့်အလကူနှင့်ဂျုံမန်တို့တွင်ဖွဲ့နှောင်ထားတဲ့မိတ်ဆွေကြီးဟူသောကြိုးကပြတ်တောက်သွားလိမ့်ပြီသူတို့နှစ်ဦးအတူတကွရင်းရင်းနီးနီးစကားပြောဆိုနေကြတာကိုလည်းမတွေ့မမြင်ရတော့ပြီချင်းမိတ်ဆွေကြီးဟူသောတစ်ပင်အိုကြီးကအမှန်တရားကြီးဟူသောလေဒန်တစ်ချက်တိုက်မှုကိုမခံမရက်နိုင်ပဲလဲကျသွားလိမ့်ပြီထိုတစ်ပင်ကအချေမခိုင်တဲ့တဲမြေပေါ်တွင်ပေါက်ရောက်နေသည်မှာတန်တရဖြစ်ပွေမရှိသူတို့နှစ်ဦးတဦးနဲ့တဦးဆက်သွယ်ရာတွင်လဲခက်တန်းတန်းဖြစ်သွားလိမ့်သည်တွေ့ဆုံကြသောအခါများမှာမလွဲတာ၍အပေါ်ယံလောကုပြူငါပြူကြတော့လဲဓာတ်နှင့်ဒိုင်းတွေ့ဆုံတဲ့ကဲ့သို့ဖြစ်နေလေတယ်မိမိမိတ်ဆွေကမိမိအပေါ်တစ္ဆာဖောက်ရက်လေခြင်းဟူသောနာကြီးစိတ်ကဂျုံမန်ဤဦးသိန်းဦးမများကိုတနှုံနှုံစားနေလေတယ်။သူကအလကူအားမြည်သို့ဂလဲသားခြေရမြည်နီးလို့နေရှိသည်၍စဉ်းစားနေမိလေတယ်။ကုသိုလ်တရားပွားများဖို့အချိန်ကြာမြင့်စွာစူးစမ်းအားထုတ်ရတော့လေမကောင်းမှုအကုသိုလ်တရားကမူလင်းမြန်စွာပြုစွမ်းနိုင်ကြပါတယ်။ဂျုံမန်ကအလကူအားဂလဲသားခြေရန်အချိန်ကြာမြင့်စွာမဆောင်ရဘဲအခွင့်အရေးပေါ်လာပါတယ်။အလကူကလွန်ခဲ့သောနှစ်ကနွားချောချောတရှင်ကိုဘာတီစာဈေးပွဲမှာဝယ်ယူလာခဲ့လေတယ်။အနောက်ဘက်ဒေသကနွားများကဥโจကကနဲ့အလွန်ချောမွေလှပလေတယ်။အနီးအနားမှလူအများကထိုနွားတရှင်ကိုလာရောက်ကြည့်ရှုကြပြီးပွဲစည်းတမျှစီကားလျက်ရှိတယ်။အခုတို့ကံကဘယ်လိုဖန်တီးလာလဲမသိ။ဂျုံမန်ရဲ့အမှုကိစ္စဆုံးဖြတ်ပြီးတလလောက်အကြာမှာထိုနွားနှစ်ကောင်အနက်မှတစ်ကောင်ကရုတ်တရက်တေဆုံးသွားလေတယ်။ဒါဟာတစ္ဆာမဲ့တဲ့လူကိုဒဏ်ခတ်တာပဲ။လူအနေနဲ့တီးခတ်နိုင်မယ်ဖះကတော့အကောင်းဆိုးကိုအမဲကြည့်နေတာ။ဆိုပြီးဂျုံမန်ကသူ့မိတ်ဆွေများကိုအားရပါးရပြောနေလေတယ်။အလကူကတော့ဂျုံမန်ကမိမိရဲ့နှွားကိုအစိတ်ခတ်တယ်လို့တင်ငါမကင်းဖြစ်နေလေတယ်။သူ့ဇနီးကလည်းဒီကိစ္စအတွက်ဂျုံမန်ကိုအပြစ်တင်လျက်ရှိတယ်။ဒါဂျုံမန်ညံမဲလို့ဆိုလေတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဂျုံမန်ရဲ့ဇနီးနဲ့အလကူရဲ့ဇနီးတို့စကားများကြလေတယ်။သူတို့ကအစောင့်ချိန်စကားလုံးများနဲ့တကွမကြောင်းဝမနာသာစကားအထီသုံးကစကားစစ်ထိုးကြတယ်။သို့တော်လဲဂျုံမန်ကဝင်ရောက်ဖြန်းပြေးသဖြင့်ငြင်းအေးသွားကြလေတယ်။သူကဇနီးဖြစ်သူကိုစူပူချိန်မောင်းပြီးထိုးစစ်တလင်းမှဖဲခွာသွားလေတယ်။တစ်ဖက်မှာလဲအလကူကသူ့ဇနီးကိုဖြောင်းပြခေါ်ဆောင်သွားလေတယ်။အလကူဖို့တကောင်နေသောနွားသည်အတုံးမဝင်ဖြစ်နေလေသည်တရှင်းပြေဖို့နောက်တကောင်ရှာတော်လဲမရဖြစ်နေလေတယ်ထို့နောက်နောက်ဆုံးမှာရောင်းပြည့်ရင်ဆုံးဖြတ်လိုက်ကြတယ်သူတို့ရွာထဲမှာမြို့နှစ်ကူးလူသွားလာပြီးအယောင်းဝဲပြုတ်လုံနေသည့်စာဟုအမည်ရှိတဲ့လှဲပိုင်ရှင်တယောက်ရှိတယ်သူကရွာမှထောဘက်နဲ့ထညံများကိုနွားတကောင်ဆွဲလှဲနဲ့မြို့စည်းသို့တင်ဆောင်ရောင်းချပြီးရင်အပြန်မှာစီနဲ့စားကိုတင်ဆောင်လာကရွာထဲတွင်ရောင်းချလေတယ်။သူကအ
အလကူရဲ့နွားကိုသဘောကျနေလေတယ်ထိုနွားရလဲမြို့နေရွာ၃កောင်လောက်ခက်အေးအေးသွားနိုင်ပြန်နိုင်လိမ့်မယ်လို့အောက်မေ့လေတယ်ယခုတော့တစ်ခေါက်ပင်အနိုင်နိုင်သွားရတယ်သူကအလကူဤနွားကိုကြည့်ရှုစစ်ဆေးတယ်သူ့လှဲမှာတက်ကြည့်တယ်သွားကိုဖြဲကြည့်တယ်အမွှေးကိုတက်ကြည့်တယ်ပြီးတော့ဈေးစစ်ပြီးဝယ်ယူကသူ့ရဲ့အိမ်ငကားမှာခြိထားလိုက်လေတယ်ကြာတဲ့တော့အဖိုးငွေကိုမူတလကြာသောအခါပေးချေပါမည်လို့ဂရိပြုလိုက်လေတယ်အလကူအဖို့ကလည်းထိုနွားကိုမယောင်းမဖြစ်တော့တဲ့အတွက်အနေအပါရှုံးဒီကိုတွတ်မနေနိုင်တော့ပြီနွားတိရလာတဲ့အခါစာဟုသည်အလုတ်ကိုစားတဲ့တဘူစူးစားလောက်ကင်လေတယ်တနေ့မြို့ကို၃၄កောက်သွားလိုက်ပြန်လိုက်လှုပ်တယ်နွားကိုအစာကျွေးဖို့ရေတိုက်ဖို့ကတတိမယမြို့ကိုအခောက်ခောက်ခါခါသွားလိုက်ပြန်လိုက်လှုပ်ဖို့လောက်သာစိတ်ကူးနေတဲ့သူဖြစ်တယ်။မြို့စည်းသူရောက်တဲ့အခါကောက်ရိုးတတက်ကူသာခြာပေးထားတယ်။တနာစရာတရိတ်ဆန်ကနားမြည်လို့ကြံကားရှိသေးတဘိုးတက်ခံပြီးယုံရပြန်လေတယ်။အလကူလက်ထဲမှာရှိနေစဉ်ကအေးချမ်းตาရစွာစီးစိန်နဲ့နေခဲ့ရတယ်။တလလင်းတစ်ချိန်လောက်သာလှဲပေါ်ကလေးတွင်တက်၍ဆွဲစီခဲ့တယ်။ဤကဲ့သို့သောအခါများမှာနွားကရှင်မျိုးစွာမိုင်ပေါင်းများစွာခုံပေါက်ပြေးလွှားလေတော့တယ်။အစားစာများကိုလည်းနှမ်းပတ်ပဲမောကောက်ရိုးတို့ကိုတန်ရှင်းသောရေနဲ့နေဖက်ကျွေးမွေးတယ်။ဒါတွင်မကသေးအစာထဲတွင်ထောပတ်ရေများပင်ပါပါသေးတယ်။နနက်ခင်းနဲ့ညနေခင်းများမှာတန်ငယ်တယောက်ကပုတ်တဲ့ယူရသေးသည်။အေးချမ်းตายစွာနေခဲ့ရတဲ့ဘဝနဲ့ယခုမနေမနာအလုလုနေရသောဘဝကကွာခြင်းမကွာကွာချလွန်ပါလေတလအတွင်းမှာထိုနွားရဲ့အသွေးသားတို့ကိုညှဉ်ယူလိုက်တဲ့ကဲ့သို့ဖြစ်သွားလေတယ်သူကတဘိုးကိုမြင်လင်ထိတ်လန့်တုန်လှုပ်သွားပြီးလင်ခြေတလန်းလှမ်းဖို့ပင်ကြီးစွာသောဒုက္ခဝေဒနာကိုခံစားနေရရှာတယ်မကြမီအယိုးပေါ်အရေးတင်ယုံမြဖြစ်လာလေတယ်ဒါပေမဲ့မန်မလျှော်သူကကြိမ်တုတ်ခံသည့်တရိတ်ဆန်မဟုတ်ပေတနေသောညနေခင်းတွင်စာဟုသည်စရုဋ္ဌအခောက်၌တင်နေကြထက်နှစ်ဆမြလေးသောကုံများကိုတင်ဆောင်လာလေတယ်။နွားကတနေ့လုံးအလုလုခဲ့ရလို့ပင်မန်းလှလီပြီ။သူ့ခြေကိုပင်သူ့မတည်နိုင်အောင်ဖြစ်နေလီပြီ။နှေးကွေးရမည်လို့ဟုစာဟုကရိုက်ပုတ်လေတော့တယ်။နွားကအစွမ်းကုန်စူးစားပြီးယုံချာတယ်။ခဏမြရွေလျားသွားပြီးလင်အသက်ရှူဖို့အတွက်နားရပြန်တယ်။အိမ်တို့ခက်မြန်မြန်ရောက်လို့သောစာဟုကရဲ့ရဲ့ဆက်ဆက်ရိုက်ပြန်လေတယ်။နွားကရှိသမျှအင်အားကိုထုတ်ကာကျုံး၍ဆွဲလိုက်ရာနေရာတွင်ဘုံဘုံလဲကျသွားလိမ့်ပြီ။စာဟုကလဲနေရာမှထစီရန်အတွက်အမျိုးမျိုးစူးစားတယ်။ခြေတော့ကိုဆွဲတယ်နှာခေါင်းပေါက်ထဲသို့ဒုံးနဲ့ထိုးတယ်။ဘလိုပင်ပြုတ်လို့စေကမူတင်းနေပြီဖြစ်သောတရိတ်ဆန်ကအဘယ်မှလင်းထလာပါအန်နီ။စာဟုကတန်တရဖြစ်လာလိမ့်တယ်။သူကလဲနေသောနွားကိုတေချာစွာဆန်းသက်ကြည့်ရှုပြီးလင်တဘိုးမှဖြုတ်လိုက်သည်။သူ့လဲကိုအိမ်ရောက်မြည်သို့ယူဆောင်ရမည်ကိုစဉ်းစားလေတယ်။သူကငိုကြွေးအော်ဟစ်တော့လဲဘသူမှထူးပေါ်မရ။အနီးနားမှာဘသူကိုမှမတွေ့ရ။အနီးပဝန်းကျင်တွင်ရွာဟူ၍လည်းမရှိ။သူကနွားတေကောင်ကြီးကိုကန်ကြောက်ပြီးချိန်ဆနေလေတယ်။တိတ်ဒုက္ခပေးတဲ့တရိတ်ဆန်။တေမဲ့တေရင်လဲအိမ်ကြမှတေပါတော့လား။ဒီလန်းလေကောင်ကြီးမှာဘာဖြစ်လို့တေးရတယ်လဲအခုဒီလဲကိုဘသူဆွဲမလဲဆိုပြီးရေယိုရင်းစာဟုကစိတ်ရှုပ်ခါမကြေမနက်ဖြစ်နေလေတယ်သူကထညက်အိတ်အတော်များများနဲ့ထောဘတ်စီအတော်များများကိုရောင်းချခဲ့ပြီးဖြစ်လို့ငွေနေရကန့်သူ့ခါမှာလိန်ချီထားလေတယ်ဒါအပြင်စားအိတ်များနဲ့စီပုံးများလဲလှဲပေါ်တွင်ရှိသေးတယ်ဒီပစ္စည်းတွေကိုထားခဲ့ပြီးထွက်သွား၍လည်းမဖြစ်နောက်ဆုံးတွင်ကြံရမရဖြစ်ကလဲပေါ်တွင်လဲလျောင်းပြီးတညာလုံးစောင့်နေရန်ဆုံးဖြတ်လိုက်လေတယ်။သူကဆက်လိုက်တောက်လိုက်တချင်းဆူလိုက်နဲ့ဒကောင်လောက်ထိချိန်ဖြုံးနေလေတယ်။ဒါပေမဲ့လဲသူမှေးကနေအိပ်ပျော်သွားသည်ကိုမတိလိုက်ရှာ။နိုးလာတဲ့အခါအာယုံတက်နေပြီးဖြစ်လို့ခါးကိုကြပြာကတိစမ်းကြည့်လိုက်တယ်။လိန်ချီထားတဲ့ပတ်စံအိတ်မရှိတော့ပါ။အနီးနာကိုထိတ်ထိတ်ပြပြနဲ့ကြည့်လိုက်တဲ့အခါစီပုံးတော်တော်များများပြောက်ဆုံးနေတာကိုတွေ့ရပြန်တယ်။သူကနှစ်ဖူးကိုလဝါးနဲ့ရိုက်ပြီးဝမ်းနဲ့ပလက်ငိုကြွေးမြည်တမ်းလေတယ်။နနက်မိုးလင်းတဲ့အခါငိုကြွေးပူဆွေးလျက်အိမ်သို့ပြန်လာလေတယ်။စာဟုရဲ့ဇနီးကထိုမကောင်းသတင်းများကိုကြားရတဲ့အခါပထမငိုကြွေးပြီးနောက်အလကူအားဂျက
ချိန်စဲလေတယ်ဒီလိုရုပ်မှာဟာနမိတ်မကောင်းတဲ့တိရစ္ဆာန်ကိုရောင်းသွားတယ်ခုတော့တို့တစ်လုံးစူးစောင်းလာသမျှတွေကုန်ပါရောလားဆိုပြီးရေရွတ်နေလေတယ်ဒီကိစ္စဖြစ်ပြီးနောက်လာပေါင်းများစွာကြာခဲ့တယ်အလကူကနွားဘိုးငွေတောင်းတဲ့အခါတိုင်းလင်ရောမရပါခွေးကြိုက်သလိုရန်ထောင်ကျိမ်းမောင်းပြီးအယူပမာပြောဆိုတတ်တယ်။အံ့ဩဖို့ကောင်းလိုက်တာတို့တသက်လုံးရှာဖွေစူဆောင်းလာခဲ့တဲ့ပစ္စည်းဥစ္စာတွေဆုံးရှုံးပျက်စီးကုန်တဲ့အထက်သူကတော့သူ့နွားဘိုးကိုပဲတောင်းကျင်နေတာပဲ။တေဂါနီးနွားကိုလာရောက်ပြီးအခုတော့နွားဘိုးလိုချင်နေပြန်ပြီတဲ့။သူဟာတို့မျက်စီထဲတဲနဲ့ပတ်ပြီးနမိတ်မကောင်းတဲ့နွားကြီးကိုလိန်ရောက်တာတို့မသိဘူးများအောက်မေ့နေသလားမပြောတတ်ပါဘူး။တကယ်လူပဲ။တို့ကုံတဲ့အရေးဝါပြီးသားကုံတဲ့စိတ်တဲ့ကုံတဲ့အမြင်ရှိပြီးသားတို့ကိုအယူလို့လို့ဘဲရမလဲနွားဘိုးလာမတောင်းခင်ကိုမျက်နာကိုနောက်ချင်းနဲ့ဆေးလိုက်ပါလားတလောက်တောင်ဖြစ်နေရင်လဲတို့မှရှိတဲ့နွားနှကောင်ကိုတလတော်မဟုတ်ဘူးနှစ်လယူသုံးထားပေါ့ဒါအပြင်ဘာလို့ကျင်သေးသလဲအလကူရင်လဲမလို့သူများရှိသည့်အလျောက်ဒီလိုအခါများမှာဝိုင်းအောင်လာပြီးစာဟုဤအာမနာပါမနာပြောသည့်စကားများကိုဝိုင်းဝန်းထောက်ခံကြလေတယ်ဒီလိုပြစ်တင်မှန်မဲခြင်းကိုခံရပြန်တဲ့အခါအလကူကမျက်နှာကိုအောက်ချပြီးပြန်လာခဲ့ရလေတယ်ဒီလိုနဲ့နွားဘိုး150ကိုလည်းအဆုံးမခံနိုင်သေးပြီတကြိမ်တော့မိမိစိတ်ကိုမထိန်နိုင်တော့ပဲမိမိအိမ်မှကင်နေကြဒုတ်ကြီးကိုပြေးယူလိုက်တော့စာဟုရဲ့ဇနီးကသူ့ယောက်ျားကိုအိမ်ထဲသို့ဆွဲသွင်းပြီးတကားကိုပိတ်ထားလိုက်တယ်ထိုကဲ့သို့စူညံတန်းများကိုကြားရတဲ့အခါရွာထဲမှာရှိတဲ့လူကောင်းသူကောင်းများထွက်လာကြပြီးနှစ်ဖက်စလုံးကိုဖြန်းပြေးကြတယ်။စာဟုကိုလည်းဘာမှမဖြစ်စေရလို့ဆိုပြီးအိမ်ထဲမှထွက်ခဲ့ရန်ပြောဆိုကြတယ်။ဒီလိုစူးစူးညံ့ညံ့ရန်ဖြစ်နေကြမဲ့အစားသူတို့ရဲ့အမှုကိစ္စကိုကြေးရွာတရွာရုံမှာတင်ပြပြီးအဆုံးဖြတ်ခံဖို့အကြံပေးကြလေတယ်။ထိုအကြံပေးချက်ကိုစာဟုနဲ့အလကူကသဘောတူလက်ခံကြလေတယ်။ကြေးရွာတရားရုံထိုင်ရန်အတွက်အစီအစဉ်များစတင်ပြုလုပ်ကြလေတယ်။နှစ်ဖက်စလုံးကသူ့အဖွဲနဲ့သူစီးယုံကြလေတယ်။သုံးရကြတဲ့အခါမှာကြေးရွာတရားရုံထိုင်ရန်အတွက်ရခင်စူဝေးယုံထိုင်ခဲ့တဲ့တစ်ပင်အောက်မှာပဲကြေးရွာလူကြီးများစူဝေးရောက်ရှိလာကြကုန်တယ်။ရခင်တရားရုံထိုင်တဲ့ကဲ့သို့ယခုလဲညက်နေခြင်းအချိန်ဖြစ်လေတယ်။ကြီးများကလည်းလေကွင်းထဲတွင်သူတို့ဘာသာစူဝေးနေကြလေတယ်။ကြက်တူရွေးများကလည်းတစ်ပင်ပေါ်မှာနားလျက်အခြေတင်စကားဆိုနေလေတယ်။တစ်ပင်အောက်မှာလူအများစူဝေးမိတဲ့အခါဘာဆောင်နေကြတာလဲတရားသူကြီးရွေးကြပါတော့လားကဲအလကူခေါင်းဆောင်တရားသူကြီးဖြစ်ဘသူကိုရွေးမလဲဆိုပြီးရန်ဒန်ကမေးလိုက်လေတယ်စာဟုသဘောကျတဲ့လူကိုရွေးပါစေဆိုပြီးအလကူကတည်ငြိမ်စွာပြောလိုက်လေတယ်စာဟုကနေရာမှထလိုက်ကကျုပ်ဂျုံမန်ကိုရွေးပါတယ်ဆိုပြီးကြဲလောင်စွာပြောဆိုလိုက်လေတယ်ဂျုံမန်ရဲ့အမိကိုကြားလိုက်ရတဲ့အခါအလကူကတစုံတယောက်သောသူကမိမိပါးကိုရုတ်တရက်နာနာကြီးရိုက်လိုက်တာကိုခံလိုက်ရတဲ့ကဲ့သို့သူ့အသေးနှလုံးများကဆက်ဆက်ခါတုန်လှုပ်သွားလေတယ်။ရန်တန်ကအလကူဤမိတ်ဆွေဖြစ်တယ်။စာဟုမြည်သည့်ရည်ရွယ်ချက်နဲ့ဤသို့ဂျုံမန်အားရွေးကောက်တာကိုသိပါတယ်။အလကူကန့်ကွက်စရာရှိသလား?ဆိုပြီးရန်တန်ကမေးလိုက်လေတယ်။မရှိပါဘူး။ဘာကြောင့်ကျုပ်ကကန့်ကွက်ရမှာလဲ?ဆိုပြီးအလကူကစိတ်မချမ်းမြေသောအမူအရာနဲ့ပြန်ပြောလိုက်လေတယ်။တာဝင်ကိုတည်သောစိတ်ကကျွန်ုပ်တို့ဤကျင်းမြောင်းသည့်စိတ်ထားကိုဖယ်ရှားပစ်တက်လေတယ်။ကျွန်ုပ်တို့ကလမ်းစာပြောက်၍မမှန်သောလမ်းသို့သွားနေမိလျှင်ထိုတာဝင်ဟူသောအသည့်စိတ်သက်သာလျှင်လမ်းမှန်ကိုညွှန်ပြပေးသည့်ယုံကြည်အားကိုးရသောလမ်းပြဖြစ်လေတယ်။သတင်းစာအေဒီတာတဦးကစိတ်ငြိမ်ကျင်းမြောင်းသောအခန်းအတွင်းဝေထိုင်ကအစိုးရအားမိမိ၏တကိုးကြီးမားလာသောကလောင်ဖြင့်မညာမတာလွတ်လပ်စွာဝေဖန်ရေးသားတတ်တယ်။သို့သောထိုအယ်ရီတာကအစိုးရအဖွဲ့ဝင်ဖြစ်လာတတ်တယ်။သူကအစိုးရအဖွဲ့ဤအခန်းတွင်သို့ရောက်ရှိလာတဲ့အခါသူ့ရဲ့ကလောင်ကအမျော်အမြင်နဲ့ပြေဝါကတည်ငြိမ်သွားလေတယ်။ဒီလိုဖြစ်လာရတဲ့အကြောင်းရင်းကတာဝန်ဟူသောအသည့်စိတ်ကထိမ့်ချုပ်ထားလိုက်ခြင်းကြောင့်ဖြစ်လေတယ်။လူငယ်တဦးကပြောဆိုဆုံးမ၍မရမိမိထင်မြင်ရာကိုလုတ်ကိုင်းနေတတ်သဖြင့်မိဘများစိတ်ဆင်းရဲရသည်။အိမ်တော်သားစုဤဂုံးတိတ်ကားကိုဖြတ်မိတငယ်ပဲဟုထင်ကြတယ်။သို့သောအချိန်များစွာမကြာမီအိမ်တော်ရသားကြာ၍အိမ်တော်တာဝန်ကိုထမ်းဆောင်လာရတဲ့အခါဗယံဗရာနဲ့ထင်ရာကိုလုတ်ကင်နေတတ်တဲ့တငယ်သည်တည်ငြိမ်သွားတတ်လေသည်။
ဤကဲ့သို့ဖြစ်ရသည်မှာလဲအိမ်နောက်စုကိုထိမ့်ရမည်တာဝန်ဒီဟူသောအသည့်စိတ်ဤရလက်ပင်သည်ဂျုံမန်ရဲ့အသေးနှလုံးကြားမှာလဲကြေးရွာတရားသူကြီးခေါင်းဆောင်ရွေးကောက်လက်ခံလိုက်ရသည်နှင့်တပြိုင်နက်တာဝန်ဒီဟူသောအသည့်စိတ်ကတမဟုတ်ချင်းနိုးကြလာပါတယ်ငါသည်ယခုချိန်တွင်ဤကြေးရွာ၌မှန်သောတရားကိုဆုံးဖြတ်ရန်အတွက်အမြင့်ဆုံးနေရာတွင်ရောက်ရှိနေ၏ငါမြွက်ကြားသမျှသောစကားတို့ကဖယားတကင်းဤစကားများသာဖြစ်ပေလိမ့်မည်ငါဤမမှန်မကန်သောအတွေးခေါ်များကဖယားတကင်းဤစကားများကိုတမျိုးတမီမဖြစ်စေအံငါကမှန်ကန်သောတစ္ဆာတရားမှဘာလီတစေခန့်မြရွေလျားဖဲသွေးမတော်အံဆိုပြီးစိတ်ထဲမှတွေးတောဆင်ခြင်နေမိလေတဲ့ကြေးရွာလူကြီးများကနှစ်ဖက်စလုံးကိုအပြန်အလှန်မေးမြန်းကြတယ်နှစ်ဖက်စလုံးကလည်းအကြောင်းမျိုးမျိုးပြပြီးအချိန်ကြာမြင့်စွာတင်ပြပြောဆိုကြတယ်။အားလုံးကပင်စာဟုသည်နွားဘိုးကိုပေးဆက်တင်သည်ဟုယူဆကြတယ်။ဒါပေမဲ့လည်းလူကြီးနှစ်ဦးကမူနွားသေးသဖြင့်စာဟုအဖို့ဆုံးရှုံးနစ်နာရသည့်အတွက်လျှော့ပေါ့စေခြင်းကြတယ်။အခြားနှစ်ဦးကမူနွားဘိုးအပြင်အပေါငွေစောင်းပေးစေပြီးဒဏ်ခတ်တင်သည်ဟုဆိုပြန်တယ်။ဒါမှသာနောက်ခါတွင်တရိတ်ဆန်များကိုရရက်ဆက်ဆက်မခိုင်းဝင်ကြမည်လို့အကြောင်းပြတယ်။နောက်ဆုံးမှာဂျုံမန်ကစီရင်ချက်ကိုမိန်ချလိုက်တယ်။အလကူနဲ့စာဟုကြေးရွာလူကြီးများကခမားတို့နှစ်ဦးရဲ့အမှုကိုတေးသေးချာချာစဉ်းစားမိကြပါပြီ။စာဟုကနွားဘိုးကိုအပြည့်ပေးရပါမယ်။သူဒီနွားကိုယူသွားတော့ကနွားမှာဘာရောဂါမှမရှိပါဘူး။အဲ့ဒီတော့ကလက်ငင်းပေးချေသွားရင်အခုမှနွားသေးသွားပြီဆိုပြီးပြန်တောင်းလို့မရပါဘူး။နွားတေရတာကလည်းအစမတန်ခိုင်းပြီးအစာရေစာကောင်းကောင်းမကြွေးလို့ဖြစ်ပါတယ်။စာဟုကနွားကိုတတ်တတ်ပြစ်တာပါ။ဒီလိုလုပ်တဲ့အတွက်သူ့ကိုအပြစ်ဒဏ်ပေးတင်ပါလေ။ဆိုပြီးရန်ဒန်ကပြောလေတယ်။ဒီကိစ္စကအချားပါ။ကျွန်တော်တို့နဲ့မသက်ဆိုင်ပါဘူး။ဆိုပြီးဂျုံမန်ကပြန်ပြောလေတယ်။စာဟုအတွက်အားလုံးပေးဆက်ရမယ်ဆိုတော့များလွန်ပါတယ်။ရှော့ပေးတင်ပါတယ်။ဆိုပြီးဂျာဟုကစောရကတက်လေတယ်။ဒါကတော့အလကူအပေါ်မူတည်တာပဲ။သူ့သဘောတိုင်ရှော့ယူမယ်ဆိုရင်လဲယူနိုင်တာပဲဆိုပြီးဂျုံမန်ကပြောလေတယ်အလကူဒီရက်တီမနေနိုင်တော့ကြီးသူဒီနေရတကာနတ်မင်းကြီးနဲ့တူတဲ့တရားသူကြီးတတ်တော်ရာကျော်ရှေးပါစေလို့ကြဲလောင်စွာဟေ့ကျွေးလိုက်သည်နတ်မင်းတရားသူကြီးတတ်တော်ရာကျော်ရှေးပါစေလို့အားလုံးကလိုက်၍ဟေ့ကျွေးကြရာပဲ့တင်ထက်သွားလေသည်လူတိုင်းကပင်ဂျုံမန်အားချီးကျူးပြောဆိုနေကြလေသည်ဒါဟာအလွန်မှန်ကန်တဲ့တရားပဲလူကစီရင်တဲ့တရားတော်မဟုတ်ဘူးဖျားသခင်ကိုတော်တိုင်ကသူ့တကိုယ်တော်နဲ့အမှန်တရားရအောင်ပါဝင်ဆောင်ရွက်တော်မူတာပဲကြေးရွာတရားရုံရှေ့မှောင်မှာရွှေတုနဲ့ရွှေစစ်ချက်ချင်းတဲခွဲစွာပေါ်လွင်ရမှာပဲခဏကြားတဲ့အခါဂျုံမန်ကအလကူအနီးသူလာကဖတ်လဲတခင်ပြုတ်လုလေသည်အကိုတရားသူကြီးအဖြစ်နဲ့စီရင်ချက်ချလိုက်တော့ကကျွန်တော်ဟာချက်ချင်းအကိုရန်သူကြီးဖြစ်သွားတာပဲဒီနေ့ကျွန်တော်တရားသူကြီးနေရာယူလိုက်ရတော့တရားသူကြီးဆိုတာဘု து မိတ်ဆွေဘု து ရန်သူရဲလို့မရှိရဘူးဆိုတာသိလာပါတယ်သူ့မှာတရားကိုမှန်မှန်ကန်ကန်ဆုံးဖြတ်မဲ့ဆိုတဲ့စိတ်ထားတစ်ခုသာထားရမယ်ဆိုတာလည်းသိလာပါတယ်ဒီနေ့တော့ဖရာသခင်ကိုယ်တိုင်ကပြောဆိုစေတဲ့စကားတွေကိုပဲတရားသူကြီးအနေနဲ့ပြောလိုက်ရတယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ဆိုပြီးဂျုံမန်ကပြောကြလေတယ်အလကူကချုပ်တီးမနေနိုင်တော့ဘူးထွက်ကြလာတဲ့မျက်ရည်တို့ကသူတို့နှစ်ဦးလုံးရဲ့နှလုံးသားမှာတင်းရှိနေတဲ့အညစ်အကြေးများကိုစေးကြောပစ်လိုက်လေတယ်။မိတ်ဆွေနှစ်ဦးရဲ့အလဲတွင်ညှိုးနှံနေပြီဖြစ်သောချစ်မြတ်တာကလေးသည်ပြန်လည်လန်းဆန်းရှင်သန်လာလေသည်။အားလုံးပဲကျေနပ်နှစ်သက်နိုင်ကြပါသည်ရှင်။မိတ်ဆွေတို့ရဲ့စိတ်ဤချမ်းသာခြင်းကိုဤကျမ်းမာခြင်းပေါင်းနဲ့တလုံးတူရတဲ့ပြည့်စုံနိုင်ကြပါသည်ရှင်။